င်္ဂလာပါရှင်။တည်နေမီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တည်နေတွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာဂရုပရဲ့ပေါ့ကတ်ဆွေးနွေးချက်တွေတရိုင်းနာဆင်နိုင်တယ်လို့ကြောင်းလုံးလှောက်ချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်လေးရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်နေရတော့ကရားခရစ်နေပြည်တော်ချင်းမှာကုန်စည်နှုန်းတွေအဆမတန်မြင့်တက်နေတယ်လို့ဒေတာခန်တွေကပြောပါရယ်။နာဂကုပိုင်အုတ်ချုပ်ခွင့်ရဒေတာတွေမှာဆီယနာတင်ပြီးတဲ့နောက်မူရစီဝပြဿနာဟာအခြေအနေအဆိုးဝါးလာတယ်လို့ဒေတာခန်တွေကပြောပါရယ်။စကိုင်းတိုင်းပလေမြို့နယ်ခြေရစစ်ပေးဆောင်9000ကျော်အတွက်ကျမရဲ့ဆောင်ရှောက်မှုတွေနဲ့ဆေးဝါးအကူအညီတွေလိုအပ်နေပါရယ်။တည်င်းပေဘူးချက်ချင်းမှာတော့ဘလူးစစ်ချောင်းကိုစစ်ကောင်စီကပါချောင်းဖွဲ့စည်းထားတာလေးဆိုတဲ့သုံးသက်ချက်တည်င်းပေဘူးချက်ကိုကြားကြရမှာပါခုတော့တည်င်းတွေကိုကျမနဲ့အတူကူပီတာတင်ဆက်သွားမှာပါရှင်ကရားကရင်နီပြည်မော်ချင်းမြို့မှာကုန်စည်နှုန်းအဆမတန်မြင့်တက်နေပြီးမြန်မာနိုင်ငံတော်ဟာအမြင့်ဆုံးအဆန်ချိန်ဖြစ်နေတယ်လို့မြို့ခံပြည်သူတွေကပြောပါရယ်လိုက်ကောဒေါသမကြီးပေါ်လခဲလန်းကိုတီးခဲတဲ့မေလာကစပြီးပိတ်ဆို့ထားတာကြောင့်ကုန်စည်နှုန်းတွေတဖြည်းဖြည်းမြင့်တက်လာခဲ့ရာကနေအခုအော်တိုဘာလထဲမှာအဆိုးဆုံးအခြေအနေထိကြုံနေရတယ်လို့မော်ချီမြို့ခံတွေကပြောပါရယ်လက်တလုံးမှာအခြေခံစားတောက်ကုန်တွေဖြစ်တဲ့ဆန်ကျန်း24ပြည်တိုက်ကို4သိန်းချက်ပေါ်ဆန်းမွေးတိုက်ကို6သိန်းဝန်းကျင်စာအုပ်စီတပိတ်တာကိုတသိန်းချက်ကျက်ဥတလုံးကို1500ချက်ကျက်တုန်နီတပိတ်တာကို2000ချက်အထိဈေးမြင့်တက်နေတယ်လို့ဆိုပါတယ်ဒါအပြင်ကော်ဖီမစ်အထုပ်သေးတစ်ထုပ်ကို1500ချက်ကုန်းတပိတ်တာကို3500ချက်ဘီယာတန်ဘူးတဘူးကို2000ချက်ဆန်အရက်ကျန်းတလီတာကို18000ချက်ဈေးနှုန်းတွေအထိပေါက်ဈေးရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလအစောပိုင်းကစပြီးထိုင်းဂရီနီနဲ့စတလျှောက်မှာတိုက်ပွဲတွေပြင်းထန်လာတဲ့အတွက်သွင်းကုန်တွေရပ်ထားရပြီးငွေကြေးချမ်းသာသူတွေတော့လူတလောက်ဝယ်ယူလို့မရတော့တဲ့အခြေအနေဖြစ်နေတယ်လို့ဒေသခံတွေကဆိုပါတယ်။မော်ချီမြို့မှာလက်ရှိတိုက်ပွဲဖြစ်ပွားတာတွေမရှိပေမဲ့စစ်ကောင်စီတပ်နဲ့ဂရီနီတော်လာရေးတပ်အားစုတွေထိတ်တရင်ဆိုင်နေတဲ့အတွက်အချိန်မရွေးတိုက်ပွဲဖြစ်ပွားလာနိုင်တာကြောင့်ဒေတာခန်နဲ့စိတ်ပေးရှာဦးရေတသိန်းကျော်ဟာဘေးကျန်းနံကျဖြစ်နေတယ်လို့ဆိုပါရယ်။နာဂကုပန်ဥချုခွင့်ရဒေတာတွေမှာဆီယနာတင်ပြီးတဲ့နောက်မူရစေဝပြဿနာဟာအခြေအနေတော်တော်ဆိုးဝါးလာတယ်လို့ဒေတာခန်တွေကပြောပါရယ်။ဆီယနာတင်ပြီးတဲ့နောက်နာဂကုပန်ဥချုခွင့်ရဒေတာနိုင်ယွမျိုးမှာနိုင်ငံရဲ့အခြေအနေတွေကြောင့်ဒေတာတွင်းလုံခြုံရေးဥချုရေးတရားစီရင်ရေးတွေကိုစစ်ကောင်စီကမလုံဆောင်နိုင်တော့တဲ့အတွက်မူရစေပြဿနာဟာလူငယ်တွေချမ်းမအခြေအနေအတော်လေးကိုဆိုးဝါးလာတယ်လို့ဆိုပါတယ်။မူရစေဝရောင်းချသုံးဆွဲသူတွေကိုလည်းဖန်ဆီးရေးယူမဲ့သူတောင်မရှိဘူးလို့ဒေတာခန့်တွေကပြောပါတယ်။အထက်တန်းအလေတန်းကျောင်းသူကျောင်းသားတွေကပါကျောင်းထဲမှာစိတ်ကြွဆေးပြနဲ့ဘိန်းဖြူတွေရောင်းချတာသုံးဆွဲတာတွေကိုလုံနေကြတယ်လို့ဒေတာခန့်တွေနဲ့ယမရဖတွေကပြောပါတယ်။နိုင်ယွမျိုးအထက်တန်းကျောင်းကကျောင်းသားတူဟာမူရစေထူးထွင်းရာကနေရွှေ့ပြစ်ပြီးတည်ဆုံသွားတယ်လို့တူကတော့အရေးပေါ်ဆေးရုံတင်လိုက်ရတာတွေရှိခဲ့တယ်လို့ဆိုပါတယ်။ဒါပြင်နာကဥချုခင်ရဒေရနိုင်ယွမျိုးမှာပါဝင်တဲ့မြို့နယ်ခွဲအစင်မျိုးလေးဖြစ်တဲ့အိန္ဒိယမြန်မာနယ်စပ်ကပန်ဆောင်မျိုးမှာလေအချက်တန်းလေတန်းကျောင်းသူကျောင်းသားတွေဟာအုပ်စုဖွဲ့ပြီးမူရစေရောင်းဝယ်သုံးဆွေးနေတာတွေလည်းရှိနေတယ်လို့ပန်ဆောင်မျိုးကဒေတာခန့်တွေကပြောပါတယ်။နာဂဒေတာထဲဝင်လာတဲ့ဘိန်းဖြူနဲ့စိတ်ကြွဆေးပြားတွေဟာကချင်ပြည်နယ်ဘက်ကအဓိကဝင်ရောက်နေတာဖြစ်ပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုယ်တိုင်ကဖြန့်ဖြူးရောင်းချနေတယ်လို့ဒေတာခန့်တွေကပြောပါတယ်။နာဂဒေတာနိုင်ယွမျိုးဟာကချင်ပြည်နယ်တနိုင်းမြို့နယ်နေနေမီချင်းချစ်ဆက်နေပြီးကချင်ပြည်နယ်ဘက်ကနေကုန်တွေမှုတွေကိုအဓိကလှုပ်ဆောင်နေရတာပါ။ဒါပေမဲ့ဆီယနာသိမ်းပြီးတဲ့နောက်လမ်းပန်းဆက်သွယ်ရေးနဲ့အင်တာနက်လိုင်းတွေဖြတ်တောက်ခံထားရတဲ့ဒေတာတစ်ခုလည်းဖြစ်ပါတယ်။တိုက်ပွဲတွေစစ်ရေးတင်းမာမှုတွေနဲ့စစ်ကြောင်းထိုးမှုတွေဆက်တိုက်ဖြစ်ပွားနေတဲ့စကိုင်းတိုင်းပလဲမြို့နယ်ထဲကဒေသခံပြည်သူ9000ခန့်အတွက်ကျန်းမာရေးစောင့်ရှောက်မှုနဲ့ဆေးဝါးတွေအဓိကလိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါရယ်ပလဲမြို့နယ်ထဲကိုအော်တိုဘာလပထမပတ်ကစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ထွက်ပြေးတိမ်းရှောင်လာရတဲ့ဒေသခံပြည်သူတွေအတွက်အရေးပေါ်အကူအညီတွေဖြင့်ကျန်းမာရေးစောင့်ရှောက်မှုနဲ့ဆေးဝါးတွေအဓိကလိုအပ်နေတယ်လို့ပလဲလူထုတပိတ်တိုက်ပွဲဥဆောင်ကော်မတီကတာဝန်ရှိသူကိုတိုးဝေအောင်ကပြောပါရယ်
စစ်ကောင်စီစစ်ကြောင်းထိုးခဲ့တဲ့ကျေးရွာတွေကတော့မြကုန်းကုတ်ကူကုန်းလက်ပုကံနောကံမင်းတိုင်ပင်လက်တောင်ကြီးစေဒီယုံတတ္တရဆင်ရှင်ခေါ်တန်ဒီတည်င်းနဲ့မုံတွင်ကျေးရွာတွေဖြစ်ပါတယ်အဲ့ဒီကျေးရွာတွေကဒေသခံပြည်သူတွေဟာစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာလို့ရှိရင်ကျေးရွာတွေကနေဘေးလွတ်ရာကိုတိမ်းရှောင်ကြရပြီးစစ်ကြောင်းတွေပြန်ထွက်သွားရင်တော့ရွာထဲကိုပြန်ပြီးနေထိုင်ကြရပါတယ်။ဒါပေမဲ့အများစုကတော့တတ်မှတ်ထားတဲ့စစ်ရှောင်နေရာတွေမှာသာနေကြတာများတယ်လို့ဆိုပါတယ်။အခုတော့တတိယပတ်ချက်ကိုကြားကြရမှာပါ။ကျွလနဲ့ရဇဝမှုတွေအပေါ်နိုင်ငံတကာရဲ့အပြစ်ပေးအရေးယူတာတွေကိုချောင်းလိုက်ဖို့အတွက်ဘလူးစစ်ကြောင်းဝစစ်ကောင်စီကဖွဲ့စည်းထားတာဖြစ်တယ်လို့မြောင်မြွနေပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကပြောပါရယ်တတိယအပြစ်အစုံကိုတော့ကိုစိုးပွေးရတင်ဆက်ထားပါရယ်ရှင်စကိုင်းတိုင်းထဲကအရက်သားပြည်သူတွေအပေါ်အကြမ်းဖက်မှုတွေလူခွင့်ရချိုးဖောက်မှုတွေစစ်ရာဇဝမှုတွေကိုစိတ်ကြိုက်လှုပ်ဆောင်နေတဲ့ဘလူးစစ်ကြောင်းကိုဖွဲ့စည်းထားတဲ့စစ်ကောင်စီရဲ့ရည်ရချက်နဲ့ပတ်သက်ပြီးမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကကိုနွေဦးကသူ့အမည်ကိုခုလိုပြောပါတယ်။ဘလို့ရည်ရွယ်ချက်လို့ပြောလို့ရနိုင်လဲဆိုလို့ရှိရင်သူတို့ကကြတော့ဟိုရှောင်လွှဲစရာကိစ္စတစ်ခုကိုခံပြီးတာပေါ့ဗျာနော်။ဆိုတော့ဟိုဒီကျွန်တော်တို့ဒီစစ်ကောင်စီမှာဆိုလို့ရှိရင်လည်းဟိုကျွန်တော်တို့ဒီနိုင်ငံတကာရဲ့ဟိုဂျနီဗာကွန်ဗင်းရှင်းဆိုတဲ့ဟာမျိုးတွေရှိတာပေါ့နော်။ဒါပေမဲ့သူတို့ကဒီစစ်တပ်ဆိုတဲ့နာမည်ကိုသိမ်းမသုံးမနဲ့သူကဟိုစစ်ကြောင်းတစ်ခုပုံနဲ့မျိုးနဲ့သုံးတာပေါ့။သုံးပြီးအဲ့လိုမျိုးတွေလုပ်တယ်။အဲအကြောင်းကိုရှင်းရတဲ့အခါဆိုရင်တောင်မှဒီခါကစစ်ကြောင်းတစ်ခုအနေနဲ့ဆိုတဲ့ပုံနံကိုတခြားနီလန်နဲ့ဖြောက်ပြီးတော့စစ်တပ်မဟုတ်တဲ့ပုံနံမျိုးနဲ့ပြန်ပြီးတော့ပုံသွင်းလို့ရတာပေါ့ဗျာနော်။အဲ့ဒါကတပိုင်းပေါ့။နိုင်ငံတကာရဲ့အပြစ်ပေးအရေးယူတာတွေကိုရှောင်လွှဲနိုင်ဖို့အပြင်စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ဒေသတွေထဲကဒေသခံအယက်သားပြည်သူတွေကိုတော်လှန်ရေးအဖွဲ့အစည်းတွေနဲ့ပတ်သက်မှုမရှိအောင်ကြောက်လန့်အောင်ချင်းချောက်တဲ့အနေနဲ့လှုပ်ဆောင်မှုဖွဲ့စည်းထားတာလည်းဖြစ်နိုင်တယ်လို့ကိုနွေဦးကဆိုပါတယ်။စစ်ကောင်စီတပ်ရဲ့ဘလူးစစ်ကြောင်းဟာစကိုင်းတိုင်းတဲကကြေးရွာတော်တော်များများမှာဒေသခံအယက်သားပြည်သူတွေကိုဖမ်းဆီးပြီးခေါင်းဖြတ်တတ်တာ၊ဖျက်ပြီးသားခေါင်းကိုခြံစည်းရိုးတွေမှာချိတ်ဆွဲထားတာ၊ဥတွေထုတ်တာ၊လက်ခြေတွေကိုဖျက်တာ၊စတဲ့အကြမ်းဖက်လှုပ်ရက်တွေကိုလှုပ်ဆောင်တယ်လို့ဒေသအတွင်းကတော်လှန်ရေးအဖွဲ့အစည်းတွေနဲ့အယက်သားပြည်သူတွေကပြောပါတယ်။အခုလိုလှုပ်ဆောင်တာဟာမြမပြည်သူတွေတမကနိုင်ငံတကာကပါလက်မခံနိုင်တဲ့လို့ရဖြစ်တဲ့အတွက်နိုင်ငံတကာခုံရုံးတွေမှာစစ်ကောင်စီကိုအပြစ်ပေးအရေးယူနိုင်ဖို့မျှော်လင့်တယ်လို့ကုနွေဦးကဆိုပါတယ်။ဘလူးစစ်ကြောင်းဆိုပြီးတော့လှုပ်လိုက်တဲ့ဟာကအဓိကလှုပ်တဲ့ဟာကတော့ဒါစစ်ကောင်စီပဲကြမ်းနော်။စစ်ကောင်စီကပဲသူကဒါမှမဟုတ်လှုပ်တယ်။ဒီစစ်ကြောင်းကသူကဒါမျိုးလှုပ်ဖို့အတွက်ကိုပဲဖန်တီးလိုက်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဒီဘလူးတွေကိုဒီလိုလှုပ်မယ်။ပြီးလို့ရှိရင်ဒီအရက်ဆက်ဆုံးနီလန်းနေနဲ့လှုပ်မယ်ဆိုတဲ့ဟာကလည်းသူတို့ကိုယ်တိုင်ဖန်တီးပြီးတော့ပုံသွင်းထားတဲ့ဟာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဒါသူတို့မကစစ်ကောင်စီမှာကကျွန်တော်တို့ဒီတာဝန်ရှိတဲ့ဗိုလ်ချုပ်တွေပါလေအားလုံးပါလေသူတို့မှာကလုံးဝဒီဟာရဲ့တာဝန်ခံနေပဲကြမ်းနော်တာဝန်ခံနေဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ရဲ့ဘလူးစစ်ကြောင်းရဲ့လုပ်ရတိုင်းလုပ်ရတိုင်းဟာသူတို့ရဲ့တာဝန်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကတော့တန်ရာတန်ကြီးအနေနဲ့ကတော့နိုင်ငံတကာခုံရုံးအနေနဲ့ပြောမယ်ဆိုလို့ရှင်တော့ဒါသူတို့ပဲဒါရှင်းဆိုင်ပြီးတော့သူတို့ပဲရှင်းရမယ့်ကိစ္စတွေလို့ပဲဒါဟိုကျွန်တော်ကတော့ဟိုမြင်တယ်အမြင်နဲ့အတိုင်းလဲအဲ့လိုမျိုးဖြစ်စေချင်တယ်ပေါ့ဗျာစစ်ကောင်စီကဖွဲ့စည်းထားတဲ့ဘလူးစစ်ကြောင်းဟာစစ်ရေးပဋိပက္ခဖြစ်ပွားနေတဲ့နေရာဒေသတွေတိုင်းမှာနိုင်ငံတကာကချမှတ်ထားတဲ့လူခွင့်ရင်နဲ့စစ်ဘက်ဆိုင်ရာစီမင်းစည်းကမ်းတွေကိုတွေ့ဖယ်ပြီးရာဇဝတ်မှုတွေကိုပြန်ပြောင်းတင်းတင်းကျူးလွန်နေတယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်ဒီနေ့တင်းစစ်စင်ကိုဒီမှာပြန်နာမှာဖြစ်ပါလို့ရှင်တိုင်းဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရဲ့ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။